โอเคยินดีกันมาจังหวะฟอนี่จังลีลาเกะดีดีกันมาหน้าผาจังตัวลีลาเมนะแล้วจังหวะที่มาลาจังบุญเอชเอ็มเอ็นเตอร์สไปร์คอนทูซีคอนทูบีสุบิโอตัวอันอีบีบีอันหน้าผาลูกจังปีลาเมนแกไม่รู้เรื่องของหนูที่เชฟเชียร์ทำเองหน้าผาที่สาวเราเมื่อจังหน้าเอลิมาบอมมาหน้าผาคลาสเนี่ยแล้วก็เมนรอดแต่เช่นนี้มาไม่สุบิโอลาอยู่มามีจีจีเมื่อส่วนพามามีอาวมโหดีอยู่จังหวะบางรูมันมีพามามีอาลีเลส่วนมาลายบีจีอยู่จังหวะดามูมัดดามารีโลไปเขาดามูดามาลายเนาะตุติติลีโปนามีอาเมอีเทมมาจังหวะหน้าผาทรอกเกลงเว็บแบบนี้สาดในที่สองเมอันนี้ปุ่นนะปีอาบาดีโอจีจีอาริยาทรอกละซีวิโอโอ้ซอรี่ซีวิโอจังหวะรันจีไลน์เราเดพามาเราไม่มีอาเราไม่ได้นาลีมันไม่ใช่เรื่องเช่นนี้จริงดีดองโปลีโปนะทุกอย่างไหมอาจจะหน้าผาทรอกละวะเนาะไอ้ทรอกละผาลงมาแล้วจังหวะตัวปงมาอาเป็นมาโป้สักคนไซต์ดีว่าใช่ไหมตู้มีอยู่หรือเปล่าวะตู้ในไลน์มามีดูดีเดียร์จะท้องจ่าละมาเลยนะไอ้ตัวจังหวะหน้าผาทรอกละตู้มามา SPN สเปนซูบิโอจังหวะหน้าผา TUGGI ยาทรอกละไอโกลีโอตัวเท่าไหร่ไหมเอาไว้นะไอซีว่าไอโกอาตัวแบบพี่ว่าไม่ต้องไม่ถึงมารีเฟรชในไลน์ไอโกลีโปละไม่ดูดีวะเนาะที่ไอโกลีอ่ะมันตีดาวสูงไม่ถึงพาโลริยาไอ้ตัวบีจีอินฟูมามาพี่ว่าหน้าฟาวูอินฟาสเปล่าไงไอ้ตัวไม่ถึงมาละพี่ว่าไอโกลีโอเนี่ยตีดีแต่ตามีอะไรไหมเจอมาไอโกลีเนาะโอเคตู้จังหวะยาวมาทานเนี่ยสุดแล้วหน้าฟาวูมาหน้าฟาช็อกลาวูมาหน้าฟาทีโอจีจีไอยาช็อกลาไรลูทาวิละไอ้ตัวรีเฟรชตัวไหนตัวยาวแบบพิเกตว่าไหมအဲ့အရောင်နဲ့ပြောင်းသွားတယ်ဒါအပြည့်အစုံမရှိဘူးကျွန်တော်ဘယ်ဘက်မှာ naf buy ရဲ့ brand ကိုထည့်ပြီးထိမ့်မယ်အဲ့တော့ e naf buy ရဲ့ brand brand ကိုထည့်ပြီးတော့သူ့ကျွန်တော်ကဘယ် link ကိုမချိန်ခိုင်းတဲ့စာမျက်နှာကိုပြန်ညွှန်ထားလိုက်ကုဒါလို့ကျွန်တော်ရေးထည့်လိုက်မယ်ဒီမှာကုဒါပေါ်လာပြီအဲ့လိုပဲ naf buy လေးလည်းပြန်ပေါ်လာပြီဒီ naf buy ကိုကျွန်တော်အချိန်ပြည့်ပုံနေသေးချင်တာမဟုတ်ဘူး column size တစ်လောက်လောက်ရောက်မှပေါ်သေးချင်တာ small screen ရောက်မှပေါ်သေးချင်တာ extra large screen ရဲ့ large screen medium screen မှာမပေါ်သေးချင်ဘူး small screen ရောက်မှပေါ်သေးချင်တာအဲ့ဒါကြောင့်ဘာကြီးရလဲဆိုတော့ဒီ nav မှာ nav bar TOGGLEAPN toggle ပဲ x ာ small screen ကျမှာလည်း toggle ပဲလောက်ပါသူ refresh လုပ်လိုက်ရင် small screen မှာပေါ်နေတယ် empty မှာမပေါ်တော့ဘူးဒရမ်လား medium မှာအဲ့လိုပဲကျွန်တော်က large နဲ့ extra large မှာလည်းမပေါ်တော့ဘူးပဲကောနော်အခုကျွန်တော်ကဒီ nav ရဲ့ကို item လေးတွားထည့်အောင်မယ် item လေးထည့်မယ်ဆိုကျွန်တော် div တစ်ခုတည်ဆောင်မယ်အဲ့ div က colors ဖြစ်မယ်ဥပမာအဲ့ div မှာ item menu item လေးရဒီမှာပေါ်လာမှာပေါ်လာရင်မဲ့ screen လေးချင်းလေးချင်းဝအဲ့ menu item လေးပျောက်သွားမယ်ပျောက်သွားပြီးတော့ဒီကောင်ပေါ်လာပြီးတော့ဒီကောင်ကိုနှိပ်တဲ့အခါကျမှ menu item လေးက drop down နဲ့ဆင်းလာမယ် screen ချင်း menu item ပျောက်မယ်ပေါ့နော်အဲ့တော့ကျွန်တော် number 1ဘာလုပ်ရမလဲဆိုတော့ div ကိုတည်ဆောက်ရမယ် colabsc colabs class နဲ့သူက class နှစ်ခုတခါရပြင်မယ် number colabsc colabs ပေါ့နော်ဒါတစ်ချက်တည်းထားရမယ် colabs ကကြတော့ draw down အတွက် number colabs ဆိုတော့ number အတွက်ဆို colabs ပဲ draw down ရှိရဆိုတော့ပြရတယ်နော်အဲ့ဒီမှာကျွန်တော် url နဲ့ number and if we next class ကိုတည်ဆောက်မယ် url နဲ့မှာကျွန်တော် align ပါမယ်ဒါအသေးပတ်မှာနော် number item ရဲ့အဲ့ align နဲ့မှာကျွန်တော် a tag နဲ့ number align ကိုလင့်ရထည့်မယ်နော်လင်းကကြတော့ကျွန်တော်ပါပေးမယ်ဆိုတော့ဒီတစ်ခုကကျွန်တော် Mister Development အတွက်ဆိုတော့ Android လို့ပေးမယ်။မ Refresh လုပ်လိုက်ရင်ဒီမှာလာပြီးကြည့်ကြည့်လိုက်ရင် Android လို့ပေါ်နေလိမ့်မယ်နော်။ပြီးရင်ကျွန်တော် Android ရဲ့နောက်တစ်ခုကကြတော့ LI ကကြတော့ပါလဲ Nav Item ပဲ။ပြီးသူထဲမှာကျွန်တော်ကပေါ်ရလို့ပဲ A Tag နဲ့ Nav Link လေးဖန်တီးမယ်။သူကကြတော့Android ရဲ့sorry Android တော့ပြောရလား Angular ပေါ့။ Angular ရဲ့သူကကျွန်တော် Node Node.js ရဲ့နောက်ထပ်ကျွန်တော် align ဖန်တီးအောင်မယ် align align မှာ nav item class ပြထားမယ်အဲ့ဒီမှာ eu မှာ nav link class ပြထားမယ်သူကကျွန်တော်က eaxpir acrox.jx နောက်ထပ်ကျွန်တော် align တစ်ခုတည်ဆောင်မယ် align မှာ nav item class ပြထားမယ်ပြီးရင် eu မှာ nav align ကို link ပြီးကြရင်ကျွန်တော် hub sign ပဲခံထားမယ်angular ရဲ့ node.js ရဲ့ express ရဲ့ mongo ကို mongodb နဲ့နော်အဲ့ဒါ control c နဲ့ terminal run လိုက် angular ရဲ့ node.js ရဲ့ express ရဲ့ mongodb ရဲ့တွေ့ရတယ်နော်အဲ့ဒါကျွန်တော်ပြောလို့ပဲ screen ချင်းဝိုင်းသူတို့ပျောက်သွားမယ် drop down button လေးကိုနှိမ်အောက်ကကျလာမယ်အခုမကျလာတဲ့ကျွန်တော်မချိတ်ပေးနေလို့ချိတ်မယ်ဆိုကျွန်တော်ကလာပြီးတော့အဲ့ဒီ drop down ဖြစ်တဲ့ colors မှာ id ထားလိုက်မယ်ကျွန်တော် my nav toggle လို့ဟုတ်ကဲ့အဲ့ဒီ ID ကိုဒီ button လေးကိုနှိပ်ရင်လာမှာဆိုတော့ button က data toggle toggle ချင်ညာပေးရတယ်ဒီကောင်က attribute java secret အတွက်လေနော် data toggle color color lapsc colors လို့ဘယ်သူ့ colors လို့မှာဆိုတော့ data
Tiger က TARGD Tiger ကကျွန်တော်တို့ရဲ့ hey navigation toggle လေးကို my navigation toggle လေးကိုအဲ့တော့ pound sign ခံပြီးတော့ညွှန်ပေးတာ refresh လုပ်ရင် draw down နေတာနဲ့ကျလာတယ်เนาะဟုတ်ပြီနော်ဒါ navigation ကိုကျွန်တော်အလွယ်တိဆောက်တယ်နေပေါ့နော်โอเคခုကြည့်လိုက်ရင်ကျွန်တော်5မိနစ်ပဲရှိသေးတယ်ဆိုတော့ navigation ပုံမှန်ကျွန်တော်ကဟို design ဖန်တီးတဲ့ခါကျရင်ဒီလို navigation ဘယ်ဘက်မှာရှိလို့ညာဘက်မှာလည်းရှိနေတယ်ဒီတချို့ကတော့အဲ့ဒါကြောင့်ညာ sorry ညာဘက် navigation အတွက်ကျွန်တော်တီဆောင်မယ်အဲ့ဒီအတွက်ကျွန်တော်ဘာတီဆောင်မလဲဆိုတော့ဒီမှာ UI class နောက်ထပ်တစ်ခုတီဆောင်လိုက်မယ်တို့လည်း nav bar nav လို့ပြီးထားလိုက်နော်အဲ့ထဲမှာကျွန်တော်ဘာလုပ်မလဲဆိုတော့ align ပါမယ် align က nav idm item လေးနော် align ထဲမှာ a tab ပါမယ်ဒီကကျတော့ nav link လေးပေါ့နော် link မှာကျတော့ကျွန်တော်ဘာပဲထည့်မလဲဆိုတော့ပုံလေးပဲတွားထည့်လိုက်မယ်ဒီမှာကျတော့idea လေ fa ရဲ့ fa now facebook facebook ရှိမှာတယ်နော် fa facebook ဆိုရင်ဒီမှာလာနေတာရင် facebook icon လေးပေါ်လာပြီနော်အဲ့လိုပဲကျွန်တော်နောက်ထပ်တစ်ခုထည့်ထည့်အောင်မယ် li class က nav idea nav idea နဲ့မှာကျွန်တော် etag နဲ့ nav link ကိုထည့်ထည့်မယ်အဲ့ဒီ etag ထဲမှာကျွန်တော်hack sign ပဲခံထားမယ်သူထဲမှာကျွန်တော် ifa-twitter twitter နော်အဲ့မှာလာ refresh လုပ်လိုက် Twitter icon လေးပေါ်လာတယ်မနော်ပြီးရင်ကျွန်တော်ကနောက်ထပ်ထပ်ပြီးတည်ဆောင်အောင်မှာ li nav idm ida သူကမှမှာ etag နဲ့ nav link တစ်ခုတည်ဆောင်မယ်အဲ့ထဲမှာမှာအာ pound sign ပဲခံရမယ်ဘာမှညုံနေနော် fa ဒီခေါက်ကြတော့ကျွန်တော် fa googoogle google plus ရှိမှတယ်နော် pnus plus လို့ထည့်ကြည့်မယ်မရရင်ကျွန်တော်ပြန်ပြောင်းမယ်နော်အာမရအောင်နော်မြန်မာကျွန်တော်မှာလာပြီးတော့ FA GOOGI Google Plus လို့ပြလိုက်မယ်ပြီးရင် refresh ပြန်လုပ်ရင် Google Plus ရလာတယ်ဒီ Facebook ရဲ့ Twitter ရဲ့ Google Plus ရဲ့ညာဘက်ကိုရွှေ့ကြည့်တယ်ဆိုရင်ကျွန်တော်ကကျွန်တော်မှာ menu ကနှစ်ခုရှိတယ်ပထမ UI အဖွင့်ပေး menu ရဲ့ဒုတိယ UI အဖွင့်ပေး menu ရဲ့အဲ့ပထမ UI အဖွင့်ပေး menu မှာကျွန်တော်ဘာထည့်ပေးရုံနဲ့ပဲ margin right ကို AUD ကို auto လို့ထည့်ပေးလိုက်ရင်အလိုလျောက်ဒုတိယ UI ကညာဘက်ကိုသွားကပ်မယ်နော်โอเคဒါပြဿနာတစ်ခုဖြေရှင်းနေပြီပေါ့နောက်တစ်ခုကကျွန်တော်ဒီအစတင်မှတ်လေးကိုလေ angular လောက်မှာ code ရကုန်တာရဲ့ co ဒီ angular ရဲ့စတင်မှတ်လောက်မှာရှိသေးတယ်အဲ့တော့ကျွန်တော်ကဘာလုပ်ရလဲဆိုတော့ nav မှာ container ပြေးပြလိုက် container container ပြေးလိုက်ရင်စတင်မှတ်ကဒီလောက်ပဲစတာဖြစ်သွားနော်အဲ့ပြဿနာရှိတာနောက်ခံပြောင်းဆိုမလောက်ဘူးဖြစ်သွားအဲ့တော့ကျွန်တော် tricky step ဘာလုပ်လဲဆိုတော့ container container flow ပါထပ်အောင်လိုက်တယ် FUID flow icon flow ရဲ့အဖွင့်အပိတ်ကို navigation ကိုအဖွင့်အပိတ်ကိုလာအောင်ထားလိုက်။အုပ်ထားပြီးရင်ကျွန်တော် container flow မှာဘာပေးလိုက်လဲဆိုတော့ bgo info info ဆိုပြီးထည့်ပြီးရှင်းထည့်လိုက်တယ်။ဒါဆိုရင်ဒီလိုဖြစ်သွားတယ်နော်။အားလုံးပြန်လာမရှိတော့ဘူး။ပြီးတော့ကျွန်တော် screen ကျင်းလာပြီဆိုရင် drop down နဲ့အားလုံးပြန်ကျလာ။ဟုတ်ပြီနော်။အဲ့ navigation တင်ခဲ့တာဒီလောက်ပဲကျွန်တော်နောက်တင်ခဲ့တာကြာရင် jump button တွားလုပ်မယ်နော်။လက်တွေ့ project မှာလည်း navigation အခြေချင်းဖန်တီးရတော့အခုမပြောတော့ဘူးနော်။